စစ်တပ်ကမီရှုခဲ့တဲ့တောင်မြို့ကျေးရွာကိုဒေသကာကွယ်တပ်ဖွဲ့ကဝိုင်းဝန်းမင်းရင်တပ်ပေးခဲ့ရတဲ့တင်းကိုပြောပြပေးသွားမှာပါ။စမနှမ်းဖြူပါ။စကိုင်းမြို့နယ်တောင်မြို့ကျေးရွာကိုမီရှုနေတဲ့စစ်ကောင်စီတပ်တွေနဲ့ပြည်စော်ထီတွေကိုတိုက်ခိုက်ဖို့တွားရောက်ခဲ့ပေမဲ့စစ်ကောင်စီတပ်တွေပြန်ဆုတ်သွားပြီးမီရှုခံခဲ့ရတဲ့နေအိမ်တွေပဲဝိုင်းဝန်းမင်းရင်တပ်ပေးခဲ့ရပြီး
ကျွန်တော်တို့ကတွားတာပေါ့ဒီနေ့ချင်းလေးနဲ့ကျွန်တော်တိုက်ပွဲပုံစံမှုတွားလို့ရှိရင်ကျွန်တော်တို့ရောက်လို့သူတို့ကနောက်ပြန်ချုပ်သွားတယ်ကျွန်တော်တို့ကဒီမင်းကြီးတက်တာတွေပေါ့နော်အင်ဂျင်90လောက်မရှိသေးဘူးမင်းကြီးတက်တာတွေကျွန်တော်လည်းမိကပါလီယော်လာလီယူအာဘီစကားပြောတာလောက်ပဲကျွန်တော်တို့ဟိုဝါချစ်ခဲ့တယ်ပေါ့အဲ့လိုပဲလုပ်ခဲ့ရတယ်ပေါ့တောင်မြို့ကျေးရွာကိုမင်းရှုပ်ခဲ့တဲ့
ပါလာတယ်။နာတူတဲ့ခါကတော့ဟုတ်တယ်ဗျ။ရောင်းနေစေလောက်ကတော့ကျွန်တော်တို့မျက်မြင်တော့မကြည့်ဘူးဗျ။အဖန်ခံရ။သူတို့ရေပုံနဲ့နီးတဲ့ကျွာနားပတ်ချလဲလို့သူတို့အဲ့လိုပဲမိရှုလာလိုက်ဟိုဝါယူတာနေအဲ့ဒုက္ခပြလာလဲသူတို့လုံးနေကြတာ။ကျွဲပုတ်ကျွေရွာမှာအခြေစိုက်ထားတဲ့စက်ကောင်စီတပ်တွေဟာအင်အားတရာနှိမ်ပါလောက်ရှိပြီးအနီးအနားကကျွေရွာတွေကိုမိရှုတာနဲ့ပြည်သူတွေပိုင်ဆိုင်တ
Michu Piazirajang, Ne Abang, Natanjo, Jessie Social Gerelo, Data for Myanmar, Topian Tabare. Data News Agency and also Yad Dinugo, Data News Agency Facebook Bine, YouTube Channel Duma, subscribe Lopichi Sunabare.